္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ14ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရှန်ဂရီနီနယ်ဇလန်တွေပိတ်ပင်ထားတာကြောင့်ဂရီနီကိုပေးပို့ဖို့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုအဟန့်တားဖြစ်စေတယ်လို့ကုလသမဂ္ဂအဖွဲ့အစည်းတစ်ခုကပြောပါတယ်။ချင်းပြည်နယ်ဟာခါမှာရှိတဲ့နိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံကနိုင်ငံကူးလက်မှတ်ထုတ်ပေးတာကိုရက်ဆိုင်ထားလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်မှာရှိတဲ့ရခိုင်တပ်တော် AA ရဲ့တပ်စခန်းတွေတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးရခိုင်တပ်တော်ကဘာတွေပြောဆိုထားတယ်လဲဆိုတာနဲ့ကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတွေမှာစစ်ကောင်စီကတပ်စခန်းတွေဆုံးရှုံးနေပြီးနယ်မြေအများစုကို KNU ကထိန်းသိမ်းလာနိုင်တဲ့အခါမှာတော့စစ်စင်ရေးနဲ့ရိခါပို့ဆောင်ရေးအခြေအနေတွေဘယ်လိုမျိုးပြောင်းလဲလာတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စက်တင်ဘာလနောက်ပိုင်းကစပြီးရှမ်းဂရီနီပြည်နယ်ဆက်ကအဓိကလမ်းတွေကိုပိတ်ဆို့ထားတာကြောင့်ဂရီနီပြည်အတွက်လူသားချင်းစာနာမှုဆိုင်ရာကူညီခွင့်တွေကိုအဟန့်တားဖြစ်နေတယ်လို့ UNOCHA မြန်မာကအောက်တိုဘာလ12ရက်နေ့ကထုတ်ပြန်ထားပါတယ်။လက်ရှိဂရီနီပြည်မှာတိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပြီးစစ်ကောင်စီစစ်ကြောင်းထိုးနေတဲ့ဖူဆိုမြို့နယ်ကဒေသခံတွေဟာအနည်းနာကတောတောင်တွေထဲထွက်ပြေးတင်းရှောင်နေကြပြီးလမ်းပိတ်ဆို့မှုတွေကြောင့်အမိုးအကာစားနပ်ရိခာနဲ့တခြားအခြေခံပစ္စည်းတွေအရေးပေါ်လိုအပ်နေတယ်လို့ UNOCHA မြန်မာကထုတ်ပြန်ထားပါတယ်။ဖရူဆိုမြို့နယ်အတွင်းစစ်ကောင်စီတပ်ကလည်းအုံပြုတ်ပြီးဘုံကျဲတိုက်ခိုက်မှုတွေလည်းရှိနေတာကြောင့်တိုက်ပွဲမဖြစ်တဲ့ခြေရွာတွေမှာလည်းရွာအတွင်းမနေရဲပဲစစ်ပေးရှောင်နေကြတာဖြစ်ပါတယ်။လက်ရှိဂရီနီပြည်မှာစစ်ကောင်စီအပြည့်အဝမထိန်းချုပ်နိုင်တဲ့မြို့နယ်တွေထဲကိုကုန်စီတွေဝင်ရောက်လာမှုမရှိတလို့ဖြစ်နေတာကြောင့်ကုန်စင်းလုံးတွေမြင့်တက်နေတယ်လို့စစ်ပေးရှောင်စခန်းတွေမှာလည်းရိတ်ခါပြက်လက်မှုတွေမကြာခဏကြုံတွေ့နေရပါတယ်။ UNOCHA ရဲ့ထုတ်ပြန်ချက်အရ2023အောက်တိုဘာ2ရက်နေ့ထိမြန်မာနိုင်ငံမှာနေရွှန့်ခွာထွက်ပြေးနေရသူ900ထိရှိနေတယ်လို့ဆိုပါတယ်။ချင်းပြည်နယ်ဟာခါမြို့နိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံကပြီးခဲ့တဲ့အောက်တိုဘာလ12ရက်နေ့ကနေစပြီးနိုင်ငံနယ်ကျော်နိုင်ငံကူးလက်မှတ်ထုတ်ပေးတာတွေကိုရုတ်တရက်ပိတ်လိုက်တာကြောင့်နယ်ကျော်ပြီးပတ်စပို့လုပ်တဲ့သူတွေအခက်တွေ့နေတယ်လို့ဆိုပါတယ်။အခုလိုနယ်ခြားနိုင်ငံကူးလက်မှတ်ထုတ်ပေးတာရုတ်တရက်ပိတ်လိုက်တာကြောင့်ဟာခါမြို့ကိုသွားပြီးနယ်ကျော်ပြီးတော့ပတ်စပို့လျှောက်တဲ့သူတွေအပြင်စကိုင်းနဲ့မကွေးတိုင်းကလျှောက်မဲ့သူတွေအတွက်လည်းအခက်အခဲဖြစ်စေတယ်လို့ကလေးမျိုးကန်တယောက်ကပြောပါတယ်။အရင်ကဟာခါမြို့နိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံကနယ်ကျော်ပြီးပတ်စပို့လုပ်တဲ့သူတွေကိုနယ်ကျော်ခအဖြစ်လူတစ်ယောက်ကိုတသိန်းပေးဆောင်ရတယ်လို့ဘုတ်ကင်အတွက်ကျပ်1000ပေးဆောင်ရတာဖြစ်ပါတယ်။တခြားမျိုးကပတ်စပို့ယုံတွေထက်ဆာရင်စကိုင်းတိုင်းနဲ့မကွေးတိုင်းကချင်းတွေအတွက်တော့ကုန်ကျသက်တာတာကြောင့်ဟာခါမြို့ကပတ်စပို့ယုံမှာပဲသွားပြီးတော့ရှောက်ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလကုန်လုံးကလည်းမြို့တွင်းပြစ်ခတ်မှုတွေဖြစ်ပွားပြီးတဲ့နောက်ဟာခါမြို့ကနိုင်ငံကူးလက်မှတ်ထုတ်ပေးရေးယုံကိုတလနီးပါးပိတ်ထားခဲ့ရပြီးယုံပြန်ဖွင့်တဲ့အချိန်ကစပြီးတော့ချင်းပြည်နယ်ကဒေသခံတွေကိုဦးစားပေးလှုပ်ဆောင်ပေးခဲ့ပြီးတဲ့နောက်အခုလိုနယ်ခြားပတ်စပို့တွေကိုရုတ်တရက်ပိတ်ထားလိုက်တာဖြစ်ပါတယ်။မွန်ကြီးမြို့နယ်ရင်းတော်ကြီးဒေသမှာမိုးရွာသွန်းမှုတစ်ပတ်နေပါရှိလာပြီးဖြစ်တာကြောင့် organic နီးစိုက်ပြိုးထားတဲ့စပါးခင်းတွေရေနှင်းမြုပ်ပျက်စီးဆုံးရှုံးမှုတွေများနေတယ်လို့တောင်တူတွေထံကနေသိရပါတယ်။လွဲမွန်ကြီးရွာပြင်အင်ပေဝဲရွာမှာရှိတဲ့နပတဲကြီးရွာ၊ကုံမနကြီးရွာ၊နှံဖောင်းစင်ကြီးရွာနဲ့အင်းမီဒေသဘန်လာကြီးရွာစတဲ့ကြီးရွာက organic လျာစိုက်ခင်းတွေလည်းရေနှင်းမြုပ်မှုတွေဖြစ်ပွားနေတယ်လို့သိရပါတယ်။မိုးကြီးရေရှာမှုတွေကြောင့်အင်းတော်ကြီးဒေတာအော်ဂဲနစ်လက်စပါဧကခန့်မှန်းခြေ20ကျော်ကရေနှင်းမြုပ်နေတာဖြစ်ပြီးပြန်လည်ကောင်းမွန်လာတဲ့အခြေအနေအလွန်နှေးပါနေတယ်လို့ဆိုပါတယ်အင်းတော်ကြီးဒေတာမှာခုနှစ်အော်ဂဲနစ်စိုက်ပျိုးနည်းနဲ့စိုက်ပျိုးထားတဲ့စပါဧက850ကျော်ရှိတယ်လို့အင်းတော်ကြီးဒေတာတဘာဝလေယာစိုက်ပျိုးရေးအသင်း INFA ကတာဝန်ရှိသူကပြောပါတယ်အော်ဂဲနစ်နည်းနဲ့စိုက်ပျိုးထားတဲ့လေယာစပါတွေအပြင်ကြံလျာမီတွေမှာလည်းရေလွမ်းမှုနေတာဖြစ်ပြီးအဆူပါလျာမီတွေပါပျက်စီးဆုံးရှုံးမှုတွေရှိနေတာလည်းဖြစ်ပါတယ်
ပကန်သွာလန်ကမိုင်းအတွက်မအူပင်ကြီးရွာမှာဒီနေ့မနက်ပိုင်းပဲစစ်ကောင်စီရဲ့စစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်တိုက်ပွဲပြင်းထန်နေပြီးနေအိမ်တချို့လည်းမိရှုဖြက်စီးခံထားလိုက်တဲ့အကြောင်းဒေသခံတွေကပြောပါတယ်စစ်ကောင်စီစစ်ကြောင်းဟာနှံရဆစ်တက်ကုန်းကနေခြေလင်းနဲ့ကာမိုင်းဘက်ကိုဦးတည်ပြီးတော့ဆင်းလာတဲ့အချိန်ကိုနိုင်လောက်ကမအူပင်အရောက်မှာကစင်လွတ်လွတ်ရေးတက်မလို့ခရ
ဒီကိစ္စကိုအခုလက်မှတ်ထုတ်ပြီးရုံကပြီးခဲ့တဲ့အောက်တိုဘာလ10ရက်ရုပ်အလောင်းကိုနှစ်ရောက်ရဲ့ရုပ်အလောင်းကိုနှစ်ရာပတ်ကိုပြန်ပြီးတော့တည်သွားတယ်လို့ဆိုပါတယ်။နိုင်ဝဲလောက်အကြာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မအူပင်တဝိုက်မှာစစ်ကောင်စီတပ်နဲ့ ရှေကူမြို့နယ်တပတ်ကံကြေးရွာတွေမှာစစ်ကောင်စီတပ်ကပုံမှန်စီရေလှူရှားလာတာတွေရှိနေတာကြောင့်ဒေသခံပြည်သူတွေဟာကြေးရွာတွေထဲမနေရဲပဲရွာပေါင်း6ရွာထက်မနည်းကထွက်ပြေးတိမ်းရှောင်နေကြတယ်လို့သိရပါတယ်။စစ်ကောင်စီစစ်တင်းဘောတွေဟာပမော်ကနေမန္တလေးကိုစုံထွားတဲ့စက်တင်ဘာ22ရက်နေ့နောက်ပိုင်းရှေကူမြို့အတွင် တကစစ်သားတွေနဲ့ရှေကူမြို့အထက်ဖက်ဆင်းခမ်းနဲ့မြေသွေးချောင်းဘက်မှာတပ်ဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းတွေဟာရှေကူမြို့တပတ်ကမ်းမှာရှိတဲ့ရေလဲစင်တပ်စားတဲ့ခြေရွာတွေဘက်ကိုပုံမှန်စီရေလှူရှားနေတာပါ။ တနင်္သာရီတိုင်းတနင်္သာရီမြို့နယ်တစ်တပင်နဲ့လေတောင်ရာကြီးရွာတွေကိုလက်နက်ကြီးကြရောက်ပောက်ကွဲမှုကြောင့်ကလေးငယ်တစ်ယောက်သေဆုံးပြီးနှစ်ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့တိုင်းပကပတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်။ပြီးခဲ့တဲ့အောက်တိုဘာလ12ရက်နေ့မနက်7:00နာရီအချိန်လောက်ကတနင်္သာရီမြို့နယ်အောက်ကင်းရွာအခြေဆိုင်ခမရ ငါအသက်70ရွယ်ကလေးငယ်တယောက်သေဆုံးပြီးတယောက်ဒဏ်ရာရရှိခဲ့တယ်လို့လဲတောင်ရွာကကလေးငယ်တယောက်လည်းထပ်မံဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီတရဲ့လက်နက်ကြီးနဲ့ပြစ်ခတ်မှုကြောင့်တစ်တပင်နဲ့လဲတောင်ရွာရွာကဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါတယ်။တနင်္သာရီတိုင်းမှာပြီးခဲ့တဲ့စက်တင်ဘာလအတွင်းတရက်ချောင်းလောင်းလုံးရေဖြူပလောတနင်္သာရီမြိတ်နယ်ကော့တောင်မြို့နယ်တို့ကအရက်
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါကချင်မှာရှိတဲ့တပ်စခန်းတွေတိုက်ခိုက်ခံရပြီးတဲ့နောက်မှာစစ်တကရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA တပ်စခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်တွေဇက်တိုက်ဖြစ်လာရင်ရခိုင်မှာတိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့ ULAAA ပြောခွင့်ရဦးခိုင်ဒုခကပြောပါတယ်အသေးစိတ်ကိုတော့နရင်ကြရာအေးမြခိုင်ကစူးစီးထားပါတယ်ကချင်ပြည်နယ်လှိုင်စာမြို့မှာအခြေစိုက်တဲ့ရခိုင်တပ်တော် AA တပ်စခန်းတစ်ခုကိုပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ည7:00နာရီလောက်မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထပ်မံပောက်ကွဲခဲ့လို့ AA တပ်ဖွဲ့ဝင်တယောက်ကြာဆုံးပြီးတော့ဆေးရောက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်စက်တင်ဘာလ28ရက်နေ့ကလည်းမြန်မာစစ်တပ်ခရယာတောင်းကပစ်ခတ်လိုက်တဲ့120မမလက်နက်ကြီးကြီးဟာလှိုင်စာက AA မုံလိုက်ခတ်စခန်းလေးကိုကြာရောက်ပောက်ကွဲတာကြောင့်အေကဘူကြီးအစီရှိသူတယောက်ကြာဆုံးခဲ့ရပြီးအလဆာအပြင်းစားဒဏ်ရာရရှိသူတချို့လည်းရှိခဲ့တယ်လို့ဥခိုင်ဒုခကပြောဆိုထားပါတယ်။အဲဒီလိုမြန်မာစစ်တပ်ကအေအေတပ်စခန်းတွေကိုဥတီတိုက်ခိုက်တဲ့ဖြစ်စဉ်တွေဆက်တိုက်ရှိလာရင်စီရင်တင်းမာတဲ့အခြေအနေဖြစ်လာနိုင်တယ်လို့လည်းဆိုပါတယ်။ကျွန်တော်တို့ဒါအရင်လဲပြောဖူးပါတယ်။ကျွန်တော်တို့ ULAA ရဲ့ဒီတပ်စခန်းတွေကိုမြန်မာစစ်တပ်ဘက်ကနေဥတည်ပြီးတော့မှဒါပြင်းထန်တိုက်ခိုက်တဲ့ဖြစ်စဉ်တွေဆက်တိုက်အဲ့လိုဖြစ်ပေါ်လာပြီးတော့များလာလို့ရှိရင်တော့ဒါတင်းမာမှုကတော့ဒါမြင့်လာနိုင်တဲ့အနေအထားရှိတာပေါ့နော်။ဆိုတော့အခုလည်းပဲဒီလိုမျိုးဒီမြန်မာစစ်တပ်ဘက်ကနေဒီကျွန်တော်တို့ရဲ့ဒီတပ်စခန်းတွေကိုဥတည်တိုက်ခိုက်တဲ့ဖြစ်စဉ်တွေများလာလို့ရှိရင်တော့ဒါအခြေအနေကတော့ဒီအပြောင်းလဲတွေတော့ရှိလာနိုင်တာပေါ့။လက်ရှိနားလည်မှုနဲ့အပြည့်အခက်ရစေထားတဲ့ရခိုင်မောင်စစ်ကောင်စီရဲ့လုပ်ရက်တွေကြောင့်ငြိမ်းချမ်းရေးအခြေအနေဟာအပြောင်းလဲတွေရှိလာနိုင်တယ်လို့လည်းသူကဆိုပါတယ်။မြန်မာစစ်တပ်ဟာ2022ခုနှစ်ဇူလိုင်လ4ရက်နေ့ကလည်းကရင်အမျိုးသားအစည်းအရုံး KNU နေမြေကရခိုင်တပ်တော်ရဲ့တပ်စခန်းတစ်ခုကိုကျဲတိုက်လျက်နှစ်စီးနဲ့ပုံကျဲတိုက်ခိုက်ခဲ့ရမှာ AA တပ်ဖွဲ့ဝင်6ယောက်ကြာဆုံးခဲ့ပြီးအများအပြားဒဏ်ရာရရှိခဲ့ပါတယ်။
အဲ့ဒီနောက်မှာစစ်ကောင်စီတပ်နဲ့ AA တို့ဟာစီးရဲအခြေအနေတွေတင်းမာလာပြီးကြကြပြန်တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒီကိစ္စအနေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံရေးလေးလာသုံးသက်သူတယောက်ဖြစ်တဲ့ဦးတန်းစိုးနိုင်ကတော့အခုလိုသုံးသက်ထားပါတယ်။ဒီအနေနဲ့နားလည်မှုယူပြီး HIV ဒေသအတွင်းမှာခုံးချုပ်ရေးနဲ့ကျွန်တော်တို့ဒီတရားစီရင်ရေးဥပဒေပြည်ကိစ္စတွေဒီစူဝတ်တရားကြံရမ်းနဲ့လုပ်မယ်ဆိုလို့ရှိရင်ဒီပြဿနာတွေဖြေရှင်းမှုအတွက်ကကျွန်တော်တို့စစ်ကောင်စီနဲ့ထိတ်သက်ရင်ဆိုင်ရမှာပါပဲအဲတော့အဲ့ဒီကိစ္စတွေကိုအကြောင်းပြုပြီးတော့ဒီခိုင်းလူလူရဲ့နော်ကျွန်တော်တို့လှုပ်ရှားမှုတွေနော်မုတ်ချဖြစ်လာလိမ့်မယ်လို့ဒီယုံကြည်ပါတယ်အဲ့လိုဖြစ်လာလို့ရှိရင်စီရရပြိနေမှုကလည်းစစ်တပ်ကလုံလံမှာပါရခိုင်မှာနှစ်ဖက်နားလည်မှုနဲ့အပြည့်အခက်ရစေးထားပေမဲ့လေစစ်ကောင်စီကရခိုင်တပ်တော် AA တပ်စခန်းတွေကိုရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်နေတာဟာတမင်တကာရန်ဆောင်မှုဖြစ်တယ်လို့လေရခိုင်ကပြည်သူ့လွတ်တော်ကိုစလီဟောင်းတူဦးကပြောဆိုပါရီကော်တူးလေအုပ်ချုပ်နယ်မြေထဲမှာနယ်မြေအများစုကိုကရင်မျိုးသားအစည်းအဝေး KNU ကထိန်းချုပ်လာနိုင်တဲ့အတွက်စစ်ကောင်စီတပ်ဟာအရင်ကလိုစစ်ရေးထိုးစစ်တွေလှုပ်ရှားမှုမှာမလုံဆောင်နိုင်တော့သလိုရိတ်ခါကိုတောင်မှလေချောင်းကနေပို့နေရတယ်လို့ KNU ပြောရေးဆိုခွင့်ရှိသူဘဒူစော့တော်နီကတန်လွင် Time ကိုပြောပါတယ်အသေးစိတ်ကိုတော့တန်လွင် Time ကခရစ်စတီနာကသတင်းပေးပို့ထားပါတယ်လက်ရှိမှာလဲစစ်ကောင်စီတပ်ဟာသူတို့ရဲ့အခြေစိုက်တပ်စခန်းတွေစီရိတ်ခါပို့ဆောင်ရမယ်ဆိုပါကမြေပြင်ကုန်းကြောင်းကနေတဆင့်ပို့ဆောင်လို့မရတော့ပဲနေရာအများစုမှာရဟရင်ကိုသာအားကိုအသုံးပြုပြီးရိတ်ခါပို့ဆောင်နေခဲ့ရတယ်လို့ဘရိုစော်တော်နီကပြောပါတယ်သူတို့ဟာအရင်လုံးကလို့ထိုးစစ်တွေဘလို့မှမဆင်နိုင်တော့ဘူးသူတို့သွားချင်တဲ့နေရာတွေကိုမသွားနိုင်တော့ဘူးတပ်တွေကလည်းတပ်စခန်းထဲမှာအကုန်လုံးမရောက်သေးသည့်တိုင်အောင်တီတပ်စခန်းထဲမှာဟူသွားတီသွားလည်းမလုပ်နိုင်တော့ဘူးဟိုငြိမ်ငြိမ်ပဲနေရတဲ့အနေအထားမှာရှိတယ်သူတို့ရိတ်ခါပို့ပါမှာတော့ကုန်းချောင်းနဲ့ဟိုမြေပြင်မှာပို့လို့မရဘဲနဲ့တော်တော်နေရာတော်တော်များများမှာရဟရင်နဲ့ပဲအာကိုနေရတဲ့အနေအထားရောက်လာတယ်လေနောက်ပြီးတော့တိုက်ပွဲတွေဖြစ်ပင်ဆိုရင်လည်းအမဒီဂျေးလက်ဒေတာဒီစခန်းနေမှာမဖြစ်တော့ဘဲနဲ့ဟိုတကယ်ဟိုလမ်းမကြီးကြီးဒီပုံမှာပဲတိုက်ပွဲတွေပြန်ဖြစ်တော့တယ်ဆိုတာအထင်ရှားဖြစ်လာပြီဆိုလိုတာကသူတို့ဘလို့မှအရင်တော့ကလို့မလှုပ်ရှားနိုင်တော့တာကိုပြောတာပါကရင်ငင်းငင်းရေးအထောက်အကူပြုကွန်ရက် KPSN ရဲ့ထုတ်ပြန်ထားတဲ့အစီရင်ခံစာအရဆရာနာသိမ့်ပြီးချိန်ကစပြီးမြမပြီးအရှိတောင်ပိုင်းမှာစစ်ကောင်စီရဲ့စစ်ရေးနဲ့အုပ်ချုပ်မှုအတိုင်းအတာနှစ်ခုစလုံးမှာမှေးမိန်ကြဆင်းလာနေပြီး KNU မဟာမိတ်တို့ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကြောင့်စစ်ကောင်စီဟာတပ်စခန်း62ခုအထိလက်လွတ်ဆုံးရှုံးသွားခဲ့ရတယ်လို့သိရပါတယ်။ဒါအပြင်တန်လွင်မြကြောင်တစ်လျှောက်မှာKNU ဘက်ကထိန်းချုပ်မှုပုံမိုရရှိလာခဲ့တာတာမကရန်ကုန်နေပြည်တော်အခြားရှိအဓိကကြတဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုထိန်းချုပ်မှုပုံမိုရရှိလာနိုင်ခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။အာနာသိမ့်ပြီးနောက်ပိုင်း KNU နယ်မြေအတွင်းရှိတာလွင်မြကြောင်တစ်လျှောက်ကစစ်ကောင်စီတပ်စခန်းအများစုကို KNU ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်တောင်းမြင့်အရှိတ်ချမ်းနယ်မြေဒေသ80ရာခိုင်နှုန်းကျော်အထိစိုးမိုးထိန်းချုပ်ထားနိုင်တယ်လို့စစ်တောင်းမြင့်အနောက်ဖက်ချမ်းအထိကိုလည်း KNU တပ်တွေထိုးဖောက်လာနိုင်ပြီးတိုက်ပွဲတွေထောက်လျှောက်ပေါ်ဆောင်လာနိုင်တယ်လို့ဘရိုစော်တော်နီကဆိုပါတယ်။ဒါအပြင် KNU တပ်မဟာတက်တထုံခရိုင်ထဲမှာလည်းအတွင်းပိုင်းဒေသထဲကိုစစ်ကောင်စီတပ်စစ်ကြောင်းကထိုးစစ်ဆင်တိုက်ခိုက်မှုတွေမလုံဆောင်နိုင်တော့တယ်လို့မော်လမြိုင်ရေးဒဝဲအမှတ်၈ပြည်တော်စုလမ်းတစ်လျှောက်မှာလည်းအရင်ကမထိန်းချုပ်နိုင်ပေမဲ့လက်ရှိမှာ KNU တပ်တွေထိန်းချုပ်ထားနိုင်ပြီးစစ်ဆေးမှုတွေလှုပ်ဆောင်လာနိုင်တယ်လို့ပြောပါရယ်အခုနှစ်2023ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိ6လတာအတွင်းစစ်ကောင်စီတပ်နဲ့ KNLA KNDO တပ်ဖွဲ့တို့ကြားတိုက်ပွဲပေါင်း 9,380 ကြိမ်ဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်က 3,865 ဦးသေဆုံးက 2,260 ဦးအထိထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ထားတဲ့တိုက်ပွဲစီရင်ချုပ်ရသိရှိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်